ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီး3 ရက် 3 လ 59 ခုနှစ်တွင်ဟောကြားတော်မူသောဥဒယဗၺယဉာဏ်ရောက်ခြင်းအကျိုးကြီးလာပုံတရားတော်အမတ်သက်ဆောင်29စာမျက်နှာ601ဒီအခုငါပြောတဲ့3ချက်ကမင်းဉာဏ်နေလို့ရှိရင်မဲ့ဖို့ရပါလိမ့်မယ်လို့ပြောတာနော်။ငါလည်းဒီမှာဒီမဲ့ဖို့ရခြင်းလို့ရှိရင်ဘုရားက3ချက်ဟော။ဉာဏ်တတ်ကသရဝံစိတ်ကြရမယ်။ဉာဏ်တတ်ကဘာလဲ။မဲ့ဖို့ရခြင်းလို့ရှိရင်ဉာဏ်တတ်ကဖြင့်သရဝံစိတ်ကြပါလို့ဘုရားကရှင်းပြတတ်တယ်။ဒါကြောင့်စိတ်ကြရဲ့အနာဂတ်ပြည်ကြလာရှင်ရင်းနဲ့နေုံနဲ့လေဒါမတူရပါဘူးလို့တရားဓမ္မတွေမှတ်ရမယ်။တရားကိုနာရအောင်မယ်။ဒါတော့စိတ်ကြပြည်တရားကိုနာအောင်ပါဗျ။တရားမနာလို့ရှိရင်လည်းတရားဓမ္မတွေစိတ်ကြမှတ်တယ်တော့ဒီလူမှတတ်တာကမတူဘူး။ဘုရားပြည့်စုံသောဗုဒ္ဓဤနှစ်ပါးကလွဲရင်ဘယ်သူမှမတူဘူးလို့ဆုံးဖြတ်ချက်။ဘုရားနဲ့ပြည့်စုံသောဗုဒ္ဓကလွဲကျန်တဲ့ပုဂ္ဂိုလ်များမှာဘယ်ခါတလားမှတတ်တာမတူနိုင်။မှန်ကြ။ဘုရားနဲ့ပြည့်စုံသောဗုဒ္ဓနှစ်ပါးဆန်းကျန်တဲ့ပုဂ္ဂိုလ်တွေဟာဖြင့်ဘုရားမနာဘဲနဲ့တတ်တာပဲဒီတဲ့ပုဂ္ဂိုလ်မရှိဘူးလို့ဆုံးဖြတ်ချက်။သဘောကျ။ဘယ်နဲ့ဖြစ်လဲ။ဘုရားကကျင့်ရမယ်ကွာ။လေယာကကျင့်ရမယ်တဲ့ဥပဒေနဲ့နော်။လေယာကဆိုတဲ့စာတော်တော်ရေးကြည့်တဲ့3နံပါတ်ချက်ပဲလို့အားလုံးဓမ္မတွေမှတ်ထားမှာ။လေယာကကျင့်ရမယ်ဆိုတဲ့စာ3နံပါတ်ချက်။ဓမ္မတွေအများကြီးကြည့်တဲ့ချက်ဆိုတာမှတ်ပါ။လေယာကကျင့်ဆိုတာဓမ္မနုဓမ္မကိုဆိုတယ်။လေယာကကျင့်ဆိုတာဘာလဲ။ဓမ္မနုဓမ္မဓမ္မကအနုဓမ္မတတိပဒံလို့တရားကျမ်းရဲ့ဖွင့်တော်ကြောင့်တရားနဲ့လျော်ပြည့်တဲ့ကျင့်ကိုဆိုတယ်တရားနဲ့လျော်ပြည့်တဲ့အကျင့်ညာပေါ့လေတရားနဲ့လျော်ဆိုတော့အခုတရားဓမ္မတွေတရားနာနေတာဘယ်လိုတုံးလို့မေးရင်မနဲ့ဖြစ်ကြဒါဆိုရုပ်နာတွေဆိုတော့တရားဓမ္မတွေသိနေတော့ရုပ်တယ်လည်းပဲလမ်းဆုံးပါလေမတော်မေးတော့ဖြစ်ပြနာမည်လည်းပဲလမ်းဆုံးအဲ့ဒီတရားနှစ်ခုနဲ့ဘယ်အောင်ပြတ်မှာညာကဒီတရားနှစ်ခုနဲ့ညာကဘာလို့ဘယ်အောင်ပြတ်ရမယ်လဲဓမ္မတို့ဘုရားဖြစ်တဲ့ဆိုရင်ညာကဖြစ်တဲ့လို့ပဲသိရမယ်ရုပ်ကဖြစ်တဲ့ဆိုရင်ညာကဘယ်လိုသိမလဲအဲ့ဒါတရားနဲ့မတော်ဘူးဖြစ်တဲ့နဲ့အတုကလည်းဖြစ်တဲ့လို့သိတာနဲ့တော့ဥစ္စမောပြောရောမှန်ပါပါမလဲကြဘူးလားနိုင်ငံပြတာကလည်းနိုင်ငံကဆိုရတယ်ကိုကြည့်လိုက်ဆိုရှင်ကြတယ်သူကဘာပြညာကလည်းညာအဲ့ဒါဘယ်လိုကကျင့်ဆိုတာဒါပဲဓမ္မနုဓမ္မဆိုတာဒါပဲဓမ္မကနုဓမ္မပฏิပဒံဆိုတဲ့အတိုင်းတရားနဲ့ဘယ်အောင်ကျင့်ရမယ်လို့ဆိုတော့နိုင်ငံဖြစ်ပြမို့ကျင့်တဲ့ညာကလည်းဖြစ်ပြလို့ပဲသူကဖြစ်ပြပြလို့ဒါဖြစ်ပြပါလားလို့ပဲညာကလည်းနှုံးကုန်ပါတော့သိခေါ်ရမယ်တဲ့ဓမ္မတွေကဥပဒနာစခန်းမှာမောင်းနေတယ်တရားကဖြစ်တဲ့ဆိုရင်ညာကပဲလေဖြစ်ပြလည်းသိဖို့နဲ့သဘောကျလားရုပ်ကဖြစ်တဲ့ဆိုရင်သဘောကျပြီနာမဖြစ်တဲ့ပြရနာနာမဖြစ်တဲ့ပြရနာနာမဖြစ်တဲ့လို့သိကြလို့ရှိရင်ဒါတရားနဲ့မပြောဘူးတဲ့ရုပ်တရားဖြစ်တဲ့နာမပြောပြီနံတရားဖြစ်တဲ့နဲ့ပဲအဲ့ဒါဘယ်လိုကိုကျင့်ဆိုတော့သုံးမှပါတယ်နော်ဒါလေဒီလိုကျင့်လိုက်ရင်မာနကမကြီးဒီသုံးရခေါ်လိုက်ဒီလိုစိတ်ကတရားနဲ့နာတရားကကျင့်မဖို့ခွင့်ရရင်ဧကံပါဘူးဒါဓမ္မတို့ဒါလေးတော့ဆောက်ထားလိုက်နော်ဒီလိုစိတ်ကမတရားနာတရားကကျင့်မဖို့ခွင့်ရရင်ဧကံပါဒီလိုစိတ်ကတရားနဲ့နာတရားကကျင့်မဖို့ခွင့်ရ
ရင်ဧကံသာသူရစိကနတ်တရားနာလျော်စွာကျင့်နတ်ဖို့ခွင့်ရရင်ဧကံသာတဲ့ဆိုကြမင်းကသူတော်စိတ်ကမြတ်တရားနာဖေရစွာကကျင့်သမ်းပါတယ်။မြတ်ဖို့ခွင့်ရတော့ရရင်ဧကံပါပဲတဲ့။သုံးတယ်ဟောတာဗျ။နောက်တစ်ချက်ကတော့အဖြေကြတာပါတဲ့။ဆင်းရဲတဲ့သူတော်စိတ်ကတစ်ချက်ပါ။မြတ်တရားနာတစ်ချက်။ဖေရစွာကျင့်တစ်ချက်။ဒီသုံးချက်နဲ့ညီလို့ရှိရင်မြတ်ဖို့ခွင့်ရရခြင်းဧကံရမှာပဲ။ဒါမာရဏိဘုံနာကြီးကိုတရားကံကရမေကြီးကဟောတာမေဇိမပါဏာကပါဠိတော်လို့မှတ်ရမယ်။ဓမ္မတွေမဖို့ရခြင်းသုံးချက်ပါလား။သင်္နံဘကပါတဲ့။သူတော်ကောင်းကစိတ်ကပါလို့ဆိုလိုက်နော်။ဒုတိယနှံ့ဘကတရားရမနာမဖြစ်ဘူး။တရားရမနာမဖြစ်ဘူးတဲ့ဓမ္မတွေဘယ်နည်းမှတရားမနာရင်နင်းရဘူးဆိုတာကတော့သင်ကြားဖို့ရ။ဘယ်လိုချင်းတရားကျင့်နာနေလည်းမရဘူးကွာ။လေလေကကျန်းဆိုတော့ခဏကသိချပြောတယ်လေလေကကျန်းမှာလည်းရင်းကြည့်လားအဲ့ဒီလေလေကကျန်းလို့ရှင်းဒီသုံးရနဲ့ကညီပါပြီကွာမဲ့ဖို့ခွင့်ရရချင်းဧကံရပါတယ်မှန်ပါဗျာအဲ့တော့ဒီကမောင်တို့ဘယ်နဲ့ချက်ချက်တဲ့ရေးရအောင်လို့တော့ဘာရမှာလဲဒါဆိုမဲ့ရခေါ်ရခြင်းလည်းရှင်းဒီလိုကောင်စိတ်ကဒီတရားနာလို့ဘယ်အောင်ကျင့်လိုက်လို့ရှိရင်ပြီးကြကြရမယ်ဆိုတော့ဆရာဓမ္မတွေသိသိချာချာမှတ်ပါတော့မှန်ပါပါဒါကဘုရားဟောတာပါလေမှန်ပါပါဒါပါဠိတော်တဲ့ဆရာပါဠိတော်လို့ဆိုလို့ရှိရင်တန်ခါရမရှိနဲ့ကိုယ်တော်တိုင်ဟောတာကိုယ်တော်ဟောတာဆိုတော့ဘုရားကိုလည်းမှတ်ထားကြပေါ့ဘုရားမခေါ်မပြောဘူးတခေါနဲ့အမှန်ပြောဘုရားသုံးကံကပါတဲ့တခေါနဲ့အမှန်ပြောနှခေါနဲ့မပြောဘူးတခေါနဲ့ဒါကြောင့်ဒီကဒီတိုင်းနဲ့ညီရင်ရမယ်လို့တခေါနဲ့ပြောဘူးလားအဲ့ဒါဘယ်လိုကြည့်တဲ့အခါမရဘူးလို့ပေါင်းနေတယ်ရမှာပဲလို့သုံးချက်ချက်ချက်ဘုရားနှခေါမပြောပါဘူးဘယ်လိုပြောလဲတခေါနဲ့မှန်တယ်တခေါနဲ့မှန်တယ်ဘယ်တုန်းကနဲ့ဘယ်ဘုရားနဲ့ဆိုဘယ်လိုပြောလို့ရှိအဲ့ဒါကိုဘုရားကမာရဏိဘုံသားကြီးကိုသူတော်စိတ်ကမြတ်တရားနာဆရာဆရာကျင့်กว่าဒီသုံးရက်ကညီဖို့ရေးကမဲ့ဖို့ရမယ်ဒါတော့ဓမ္မတို့တော်ကြီးတစ်ခေါက်နဲ့မှန်ပြောတာမှန်ပြောတဲ့အခါကျတော့ရှိရင်ဖြင့်တန်ရရှိရှိနဲ့မကျင့်လိုက်ပါနဲ့တန်ရရှိရှိနဲ့မကျင့်မှနဲ့ဓမ္မတို့ဘုန်းကြီးဆက်ကြပြီးဒီကလာကျင့်မှာကိုယ်တော်ကြီးပြောတဲ့အတိုင်းဒီတိုင်းရင်ရရမယ်လို့မာရဏိဘုံသားကြီးသေသေးချာချာဟောတော့ဒါဓမ္မတွေဘယ်လိုဆုံးဖြတ်ချက်ကြမလဲဆိုလို့ရှိရင်ဘုရားပေါ်မှာလည်းတန်ရမရှိနဲ့ဘုရားပေါ်မှာလည်းတန်ရမရှိနဲ့ကိုယ့်ပေါ်ပါလည်းတန်ရမရှိနဲ့ကျင့်ရဲတာကျင့်ရမှာပဲဒါဖြင့်ဓမ္မတွေနှိမ့်သက်တဲ့ကဓမ္မရပါမလားဆိုတာဝိသိကိစ္စအဲ့ဒါလိုကနှိမ့်သက်တယ်မနော်ဆရာဘုန်းကြီးပြောတာလည်းမှန်ပါသေးတယ်ဘုရားပြောတာလည်းမှန်ပါသေးတယ်ကိုယ့်ရှင်တွေကဟုတ်မှဟုတ်ပါမလားဒါမလားကြီးနဲ့ဘယ်လိုများပြောရပါလဲဒီလိုကံဆိုကြလားတန်ရဝိသေစာဖြစ်အဲ့ဒါကိုယ့်ရှင်ကတန်ရဝိသေစာဖြစ်တော့ကိုယ့်ကိုယ်ကဘုရားပေါ်မှာလည်းမယုံတာသိကြတယ်ဘုရားပေါ်မှာကိုယ့်ပေါ်သိကြတာလေအဲ့ဒါကငကိုးကိုယ်ရဲ့ဘုရားပေါ်မှာစိတ်ဆက်လို့ဆက်မရှိတဲ့ပုဂ္ဂိုလ်ဘာမှမဖြစ်တော့ဘူးမှန်ပါပါဖြစ်ပြန်မြင်လို့မှန်ပါပါဒါကြောင့်ဘုရားရှင်ကရမေကြီးပြောတဲ့စကားကိုခွင့်နဲ့ခွင့်ပြလိုက်တာပဲဘုရားဘယ်လိုပြောလို့ရှိတာလဲတခေါနဲ့အမှန်ပါပြောတခေါနဲ့အမှန်ဘုရားဓမ္မရောတခေါနဲ့အမှန်ပြောတော့သူတော်စိတ်ကမြတ်တရားနဲ့ဘုရားစွာကျင့်ဒါကိုပြောအဲ့ဒါဓမ္မတွေကသူတော်ကောင်းတဲ့စိတ်ကနေတယ်တရားရနာနေတယ်ဘုရားလိုနေကြတယ်ဆိုတော့ဘုရားစွာကျင့်လေးလိုလေးမှသင်တယ်အဲ့ဒါလေးသိလိုက်ရင်မပြီးသေးဘူး။ဒါကြောင့်ပြီးမဲ့လို့ပြောတယ်ဓမ္မတို့
တစ်ကပြည့်ပြီနှစ်ကပြည့်ပြီသုံးလေးကြာနေတဲ့ဥစ္စာကိုဖြင့်ဒကာဓမ္မတို့ဒီဥစ္စာကျိုးစားလိုက်ရင်ပြီးတော့ဒီနဲ့နှစ်ကသုံးလေဘာလို့ရည်ကြီးသုံးရည်ကြီးသုံးရည်ရတယ်ဘုန်းကြီးပြောတော့ကိုပြောပါတယ်ယုတ်ကဖြစ်တဲ့ဆိုဉာဏ်ကဘယ်လိုရှိရဖြစ်တဲ့ဉာဏ်ကသိတယ်ပြီးတာဉာဏ်ကဖြစ်တဲ့ဆိုဉာဏ်ကဖြစ်တဲ့သိတယ်ဆိုတော့မလျော်ဘူးလားဖြစ်တဲ့ရှိလို့ဖြစ်တဲ့သိနေသွားတယ်ဘာနဲ့သွားတယ်ယဉ်နာကြလားဖြစ်တဲ့ရှိနဲ့ဖြစ်တဲ့သိတာတောက်လို့ရှိရင်ဘယ်ဒီသာဖြစ်တဲ့ဘုရားကလည်းတာဝန်ယူပါလေရပါမယ်သိစားရပါဘာမှခင်ဗျားတို့တန်တရားမရှိနဲ့ဒုက္ခဧကံတုံးရင်းရနော်နိဗ္ဗာန်ဖြစ်တဲ့ပြုလို့ရှိရင်ခင်ဗျားတို့ဆူတောင်းမနေနဲ့တော့ဒီသိတာဆက်ပြီးသွားသူ့ဟာသူရောက်ပါနိဗ္ဗာန်ဖြစ်တဲ့တတ်တွေ့လို့ဖြစ်တဲ့ပြုတဲ့ဘာရမရခင်ဘာသူ့မှမတောင်းနဲ့ရောက်မှာရှင်းမလားဖြစ်တဲ့ပြုတဲ့ဘာရမတွေရောက်ရင်ရှိတယ်ပဲရောက်ဖြစ်တဲ့ပြုတာကိုရတ္တဝိဉာဏ်ရတာဒီဒီပြတဲ့ဆက်ကြည့်တော့မုန်းပါနဲ့ဒီဒီပြတဲ့တော့မလို့ကျင်လာလာသူတောင်းနေကြလို့လေအဲ့ဒါဘယ်ဟောတာနဲ့ဘုန်းကြီးကစီစဉ်ထားတယ်နဲ့ဖြစ်ပြနေဖြစ်ပြမုန်းဖြစ်တဲ့ဆုံးအောင်ကြည့်လာမယ်ဆိုတာနဲ့လေဒကာဓမ္မတွေအခုမာဂန္ဒီဘုရားကြီးဟောတာနဲ့လည်းဥစ္စာမှတစ်ဖက်သေးတကယ်တမ်းကြောက်အဲ့တော့ဒကာဓမ္မတွေမှာဘုန်းကြီးဆိုရင်လည်းစက်ကသိတယ်ငါကနေရာမှာကြပါဒါလည်းတစ်ခုပဲဆိုရင်လည်းငါကနေရာမှာကြပါမလားလို့ဆိုတော့ဒကာဓမ္မတွေတဲ့ဒီပြကိုပြောနေတဲ့ပုဂ္ဂိုလ်ကငါကနေရာမှာကြပါမလားလို့ဆိုပါနဲ့တော့မနေ့ကဆုံးဖြတ်ကိုစတယ်ဒီပြပြောလို့ရှိရင်ကြည့်လို့ဆိုလို့ဆုံးဖြတ်ကိုစရင်ရပြီဒီပြပြောရင်ကြည့်မှဆိုသာသပုဂ္ဂိုလ်ရင်တွေ့ကိုမတွေ့နိုင်ဘူးသဘောပါကြအဲဒါလိုတရားနာလာကြတယ်ဒကာဓမ္မတွေကနိဗ္ဗာန်ရရှင်လို့ရှိရင်ဒီသုံးချက်ပဲပါလားသူတော်စိတ်ကမြတ်တရားနာသေရစွာရှင်းဟုတ်လားမေဖို့ခွင့်ရတဲ့ကံပါဆိုတဲ့ဆရာတော်တန်ခါတရားလို့သာတဲ့တာဥစ္စာမှသုံးချက်မှန်ပါပါရင်းနဲ့ကြောက်လားဘယ်နဲ့ချက်ပါလဲစစ်တာပါလေသူတော်ကောင်းသူတော်ကောင်းသူစစ်တာသူဒီမှာတရားတွေကရှိတာသူမတတ်ရင်မဖြစ်ဘူးတက်ခါကြနေတယ်တရားမဟာဘူးရောဥစ္စာကပြုနေတာပဲဆန္ဒမဟုတ်သေးဘူးလေဒါလို့အောင်ရတရားနာဆိုတာကမရက်ကြုံဆိုရကြုံတရားနာတက်တင်တရားလည်းမဟုတ်သေးဘူးနော်အလုတ်တရားကိုဆိုသည်ရှင်းမလားအလုတ်တရားကိုနာရမှာဒါရင်ဒါနဲ့ရာဇိလာတွေနာနေရလို့ရှိရင်လည်းဒါမဟုတ်သေးဘူးဟုတ်ပါလားဟုတ်တယ်ဘူးလေဒီတရားရတော့ဖြင့်ရာဇမတို့အခြေပြုတဲ့တရားတွေရှိတယ်ဟုတ်လားအခြေပြုတဲ့တရားပြည့်စုံတဲ့တရားလို့ဆိုလို့မရဘူးအခြေပြုတရားနဲ့သင်္တိန်ပြီးကြတာမနေတိုင်းနဲ့ပြည့်စုံအောင်ပို့နိုင်တဲ့တရားကိုလည်းနားရလိမ့်မယ်ဟုတ်ပါဘူးဘာလို့ပြင်မှတ်လားတရားရတယ်ခင်ဗျားတို့တရားနာနည်းနဲ့ဘုန်းကြီးပြန်ပေးတာလည်းခင်ဗျားတို့ရှင်းနေပါပြီရှင်းမလားတရားတွေဘယ်တရားမှခင်ဗျားတို့ကြားလို့ဆိုရင်ရေးကြီးအလိုရှိတဲ့တရားလဲဆိုတာခင်ဗျားတို့တရားနာတာဘုန်းကြီးတနည်းရှင်းနေလို့ပေးဘူးလားဘယ်လိုပေးခါတက်တဲ့တရားအမှဟုတ်သေးဘူးတက်တဲ့တရားရှင်အဲ့ဒါတရားနာနည်းပဲခင်ဗျားတို့ကခင်ဗျားတို့ကိုဆရာဘုန်းကြီးကသိနာထားတဲ့အတွက်မြတ်တရားနာဆိုရင်ပြတ်တဲ့တရားနာမှလားမှန်ပါဗျာရှင်းမလားတရားနာပြတ်တဲ့တရားနာတော့ကိုတဲ့ပြတ်တဲ့တရားဆိုတာကတော့ဒကာဓမ္မတွေရှင်းရှင်းလင်းလင်းနဲ့ပြောရလို့ရှိရင်လုံးနာကဒီတိုင်းကဘယ်လိုပြရလို့ရှိကြလဲလုံးနာကဘယ်လိုအနိစ္စကြီးပဲပြတာပဲဟောတယ်ဘုရားဟောဒီတရားမျိုးကဒီတရားမျိုးနာတော့ခင်ဗျားတို့ကဘယ်လိုလုပ်ရမလဲဆိုဘောဟောလို့ဆိုတော့ယုံနာအနိစ္စကြီးပဲဒုက္ခသစ္စာကြီးပဲဟောလို့ရှိရင်ဒါဒုက္ခမှုကပြတ်တယ်တရားအမှန်ပဲမှန်ပါဘူးကြဘူးလားဒါတော့ခင်ဗျားတို့ကဒီတရားနာရင်တော့မပြီးကြဘူးသုံးနာမှတ်တာပါတယ်လေလေရတာကျင့်ဆိုတော့ဒီကဖြစ်ပြဲဆိုရင်ညာကဖြစ်ပြညာကခင်ဗျားတို့ကမဟုတ်ပါဘူးညာပါဗျာပါပါလို့ဒါဆိုမဲ့ရမရပါမလားဆိုလို့လေမလို့ပါဘူးညနာဘောပါဆို
တော့မဲ့တဲ့ပြင်လာရရင်တောင်းရရှိတယ်လို့တဲ့ငါးပါးပြင့်နေတယ်ဆိုတော့ကလောကကျင့်ဆိုတဲ့ကိုကဒီအကျင့်ဆိုတာကဒါကဘောရောဆိုတာဒါကကျင့်မှန်လားဒီဘက်ကဒီတရားနဲ့ဘောရောဒါကကျင့်တဲ့ခါကျတော့သူဒီကျင့်တဲ့တရားဘယ်နှပါးလို့မေးလိုက်ဒီတွေကငါးပါးမဲ့တယ်မဟုတ်လားဒါကြောင့်ခင်ဗျားတို့ကျင့်နေရမှတည်းနဲ့မဲ့တယ်တောင်ဆိုင်နေတဲ့ဓမ္မတွေကျင့်နေတော့ဓမ္မတွေရထားတဲ့သံပေါင်းနဲ့သွားတိုက်မှန်လားကြောကျင့်မဖို့ခွင့်ဆိုတော့ဒါမဖို့တွေပဲဟုတ်မှန်ပါရတဲ့ကံကဆိုတော့လုံးနေရရနေတာမှန်ပါသူရတယ်သူတောင်းနေရတယ်အဲ့ဒါရနေတဲ့ပုဂ္ဂိုလ်ကသူတောင်းနေတယ်လို့သိရင်ဖြင့်ဒီပုဂ္ဂိုလ်ကလည်းရတာရမှမရှိလို့တောင်းတာဘယ်နဲ့ဆိုကြယူပေါ်ရယူပေါ်ဒါတော့ကရနေတယ်ကတောင်းနေတယ်ဆိုတော့တရားရတော့မတခါဘူးခင်ဗျာတဲ့ကြည့်ခင်ဗျာဟုတ်ကလားတရားရတဲ့ဆက်ပြီးတော့ခါကျတော့တစ်ခါဆက်ပြီးတော့တဲ့ကနေပြီးထောက်ပန်းကြတာဘယ်လိုပြောလို့ဆိုလို့ရှိနောက်ဟုတ်ကဲ့တဘောပါလားရမမကြည့်လို့ကတောင်းကျင်းမလားဘယ်လိုပုဂ္ဂိုလ်ကတောင်းမှာရမမကြည့်တဲ့ပုဂ္ဂိုလ်ကတောင်းတယ်ဆိုတော့ဥစ္စာဒီအလုံးမလိုက်တဲ့ပုဂ္ဂိုလ်ကတောင်းကျင်းမလားဒီကတောင်းတာအလုံးလိုက်တဲ့ပုဂ္ဂိုလ်ကတောင်းလို့ရှိရင်သူဘယ်လိုဆက်သွားမလဲအယူခံနဲ့တွင်းရတယ်ဒီလားဘာဖြစ်လို့လဲဆိုတော့သူရနေတာကလည်းဆက်တောင်းသူရတာကလည်းဘာရငါရနေတဲ့ခေါ်ရတယ်စင်ကြရပြီးတော့မရပါလို့ဒီလိုခေါ်ရပါလို့ဆိုနင်းတန်းလာလို့မေးဖို့ကောင်းတယ်မေးတယ်မလားဒါလည်းမေးတယ်နော်ဒါကမေးရင်ဒီလိုမေးရမှာပဲဒီကမှကြီးကဒီလိုမေးခံဘူးလားအလုပ်လုပ်ရမခေါ်ရပါလို့ငါလုပ်သေးလားဟုတ်ပါဘူးမှားတော့မလုပ်နဲ့နော်ဒီကမှမှားလို့ဘာဖြစ်မှာဆန်းဆန်းတန်းလာလို့ဘုရားခေါ်လိုက်လို့နော်မဆိုဘူးလားဘုရားဆံပါလေဒါနဲ့ကြောင့်ရရင်နဲ့ဖတ်ကောင်းနေတယ်ကျင်းမလားအဲ့တော့ဘုရားကငင်ကန်းလာလို့ဆိုတော့ဆိုပြောတယ်မပြောတယ်အများလို့ဆိုတိုင်းနဲ့တရားများကိုပြေးပြီးတော့သူ့ရနေတဲ့ဆိုပြီးဖတ်တောင်းနေလို့ရှိရင်သူ့ပေါ်မှာကျင်ရလို့ကြတယ်ပဲရှိသေးတယ်။နင်ကဘယ်လိုလာနေတော့ပြောရင်ဖြစ်မှာပဲ။နင်ကဘယ်လိုဘာလို့လာကြတော့မေးကြဘူးလား။ဒါတုတ်တဲ့နဲ့ဒီတိုးတဲ့ပုဂ္ဂိုလ်ကဒီမေးမရမှာမေးတယ်လို့ဥပဒေဆိုလိုက်မဆိုလိုက်။ဒီမှာလည်းအလုံးမလုပ်တဲ့ပုဂ္ဂိုလ်ကတောင်းတာကြတာလေ။ဓမ္မတို့သူမရသေးလို့တောင်း။ဟုတ်လား။မရသေးလို့တောင်းတယ်နဲ့လည်းဒါကတောင်းပစ္စည်းလားလုံးယူမှရတဲ့ပစ္စည်းလားဝေဘာလုံးယူမှရတဲ့ပစ္စည်းတောင်းတယ်လို့လေဥက္ကမရဲ့ဒုစရသည်လူသိရုံမရှိဘယ်နဲ့ဆိုကြဒါလည်းလူသိအောင်ကျေကျေနဲ့တောင်းပြီလားတောင်းပါလေအမောင်းခန္ဓာပါပဲခင်ဗျာတော့ပါလားဒါဖြင့်ဓမ္မတို့ဘယ်လိုဆုံးဖြတ်ချက်ချကြမလဲလို့ပြောလို့ရှိရင်လုံးယူမှရတဲ့ပစ္စည်းတောင်းယူပါနဲ့တတိကျလိုက်တယ်ဒါလည်းဒီပြောတာကျင်းမလားဒါနဲ့ဘုန်းကြီးခဏခဏမခေါ်ဘူးလားဆိုတော့တောင်းတဲ့ပစ္စည်းကကွာဟေးလူတွေနဲ့ပြေကွာပြောဘူးလားတောင်းယူရတဲ့ပစ္စည်းကလူတွေနဲ့ပြေလုံးယူမှရတာဓမ္မကျင်တဲ့ကဓမ္မကျင်တဲ့ဓမ္မတော်အောင်ပါဘူးနိဗ္ဗာန်ဆိုတော့ဥပဒနာလို့မယ်မလဲရဘူးအဲ့ဒါဆိုကြမရှိဘဲနဲ့ဒါနဲ့တောင်းနေတာနားပူရုံရှိမှာပါပဲဒါနဲ့ဆိုကြနားပူရုံရှိမှာပဲဒါတော့ပြန်ဒေဝရပါဘူးခေါင်းတိုင်းဖြင့်တောင်းလို့ရှိကြရလားဘာဖြစ်လဲနားပူကြကြတယ်ဟုတ်ကဲ့အဲ့ဒါဒီမရဘူးလားတောင်းရတဲ့ကိုသိပြန်တောင်းကြပါဗျာလောက်ရမယ်ဆိုရင်တောင်းယူလို့ပြန်မရနိုင်တဲ့ဆိုလေတုံရှိမှာပေါ့မသိတော့ဘူးလားတောင်းပါပြန်ဓမ္မတွေသူတော်စိတ်ကဆိုတာပြနာပါမြတ်တရားနာလားမျက်နှာပါလားတရားစွာကျင့်အဲ့ဒီအရေးကြီးဆုံးတရားလေဘုရားပါအရေးကြီးဆုံးမှန်ပါဘုရားပါဒီတရားဓမ္မတွေအလုံးအရေးကြီးတယ်လို့မှတ်ကြပါတရားစွာကျင့်ဆိုတာခင်ဗျားတို့မရသေးတဲ့ပုဂ္ဂိုလ်ဘာဖြစ်လို့မရသေးတဲ့တုန်းကမဲလို့ကျင့်ခြင်းမကြရဘူးလို့မှတ်ပါဘူးဒီရတယ်လည်းလည်းသမက်တာတရားစွာကျင့်မှာဘယ်နဲ့ဖြစ်ဒါဖြင့်ဓမ္မတွေစစ်တဲ့နဲ့မတည့်ဘူးဟုတ်ကဲ့မှန်ပါပါဒါလည်းသမက်စစ်တဲ့နဲ့မတည့်ဘူးဘာဆရာက
ဖြစ်တဲ့နဲ့မတ်တဲ့လို့ရှိရင်ဖြင့်ဒီဓမ္မတွေလိုရပြီးထိုက်ဒီကဖြစ်ပြဒီကပါလားတဲ့နေပြီဒီကဖြစ်ပြနာကဒီကဒီတဲ့နေရင်တဲ့ရပါလေရှင်းမလားဒါဖြင့်ဖြစ်တဲ့နဲ့မတ်လျော်ဖို့အရေးပါဓမ္မတို့ကိုယ်တိုင်အားထုတ်ရမယ်အေးဒီနေ့ကြောက်လားဒါသူတို့ပြောတဲ့လူရင်းနေနော်လူရင်းနေဓမ္မတွေစိတ်ကြတိထားပါဒီလိုပြောနေတဲ့နိုင်တိုင်းလေးပြောမှာဒါဆရာမကဘာလို့လဲဆုံးနေစနေပါလားခင်ဗျားတို့ဒုက္ခလက်သက်သပေးနေတာလို့လက်ဆုံးဖြစ်ချက်မှန်ပါဗျာဘယ်နဲ့ဆိုကြဒုက္ခဒါကြောင့်အလုံးကြီးကြည့်တာပေါ့ခင်ဗျာလို့ခင်ဗျားတို့ဝန်ခံမှုကောင်းမှန်ပါဗျာဒုက္ခလက်သက်သပေးဒါဒုက္ခလက်သက်သပေးနေတယ်ဆိုတော့ခင်ဗျားတို့ကအပြောဖြစ်နေမှာလေသူကတက္ကမကတွေရှင်းကြပါဒုက္ခလက်သက်သနေတယ်ဆိုတဲ့ကောင်ယုံကြည်ကြဒီကဖြစ်တဲ့နဲ့မနဲ့တိုက်နေတဲ့အခါကြလို့ရှင်းဖြင့်ဓမ္မတို့ဖြစ်တဲ့ကိုမသိတဲ့အဝိဇ္ဇာလာသေးရဲ့မလာပါဘူးအဝိဇ္ဇာမလာတော့ဘူးဓမ္မတို့ဒီလိုဝိဇ္ဇာလာသေးရဲ့အဝိဇ္ဇာလည်းမလာတော့သူ့နောက်ကသင်္ခါရကဒီနောက်ကဒုက္ခနဲ့ကဒုက္ခခန္ဓာကကြောင့်မလာဘူးဒါပြစ်သွားတာဟုတ်သွားတော့ဒါသံဃာစခန်းတတ်တာပဲအဝိဇ္ဇာကသံဃာကြောက်ဘူးဟုတ်လားဒုက္ခခန္ဓာကထုတ်အဲ့ဒီပြိဿကံဥပ္ပါကြီးပေါ်လာသေးတယ်မပေါ်လာဘူးဒါကြောင့်ခင်ဗျားတို့ခန္ဓာကအကုန်ထုတ်တာပဲမဆုံးနိုင်ဘူးလားခန္ဓာကအကြောင်းတရားတွေထုတ်ခန္ဓာဖြစ်ဆိုတာကသူတရားထုတ်ခန္ဓာဟောင်းထဲမှာရှိတဲ့အကြောင်းတရားတွေလည်းထုတ်ခန္ဓာဖြစ်လာတဲ့သူတရားဒါနှလုံးကိုလည်းဥပဒေရေးကြည့်တယ်မလာလိုက်တာခန္ဓာဖြစ်အကြောင်းနဲ့ထုတ်တယ်ခန္ဓာဖြစ်ကိုဖြစ်နေတဲ့အကြောင်းဟုတ်ပါဘူးရှင်းမလားခန္ဓာဖြစ်ကိုထုတ်စေတဲ့အကြောင်းထုတ်ခြင်းကခန္ဓာဓမ္မတို့ခန္ဓာဖြစ်မလာတော့လာပါဒါဖြင့်ခန္ဓာဖြစ်ဒီအကြောင်းကိုလည်းဥပါဒံပါဖြစ်တာဒါဖြင့်ခန္ဓာဖြစ်နောက်တစ်ခုဟုတ်တယ်အကြောင်းထုတ်တဲ့အကျိုးရတယ်မသိကြဘူးလားအကြောင်းထုတ်တဲ့အကျိုးထုတ်တယ်ဆိုတော့စဉ်းစားပါဒီသာသနာ့ရဲ့စဉ်းစားရင်ပေါ်ပါတယ်ဒီကနာမ်ရဲ့ဖြစ်တယ်ဒီကနေဒီလျှော်အောင်ကြည့်လိုက်တော့ဖြစ်တဲ့ကြည့်တာလျှော်အောင်ကြည့်လိုက်တော့လျှော်ရအောင်မဲ့မဆန်းနိုင်ဘူးလားနောက်ဆိုတော့ဓမ္မရိပ်ကြီးကပေါင်းတယ်ဓမ္မရိပ်ကြီးဆိုတော့ဘယ်တဲ့ဝိဇ္ဇာလားဝိဇ္ဇာဆိုတော့ကြောင့်ဝိဇ္ဇာလည်းထုတ်ဒီကသံဃာရကဒီကလာကဝိညာဉ်ကတဲ့ဝိညာဉ်ပရိသေဝိညာဉ်နဲ့သုတ်ပါတယ်ဆိုတော့ဥပဒေနဲ့ဥက္ကမနဲ့စဉ်းစားအကြောင်းတစ်ခုသုတ်လို့အကျိုးတစ်ခုဒီကလာသေးတယ်မလာဘူးလားအကြောင်းတစ်ခုသုတ်လို့အကျိုးတစ်ခုမလာတော့ဝိဇ္ဇာနဲ့သံဃာရအကြောင်းတစ်ခုဝိညာဉ်ကအဲ့ဒီကျိုးကိုဝိညာဉ်နဲ့မလာတော့အဲ့ဒါနိုင်တယ်ကညှက်ပေါက်ပြရှိသေးတယ်ရှင်းလားမလားဒါဖြင့်ဘယ်ရောစက်နဲ့လုပ်ပြီးတန်မြာစကမ်းတတ်ပါလားဒါတန်မြာကြလည်းပြောက်ဒီတန်မြာကြီးကိုအပေပဲကျင်းနေပြရမှာခန္ဓာကြီးလာမှာတော့မလာတော့ဘာလို့လဲဒီအကြောင်းကိုသိရှင်းမလားဒီကမှသိပြပြီးရဘယ်ရောကျန်တလုံးဒီဥပမာသိပ္ပံပါလားမှန်ပါဗျာဒီကဖြစ်တဲ့ဆိုရင်ဒီကဘယ်လိုသိရဖြစ်တယ်လည်းသိရအဲ့ဒီသိတာပါခေါ်ကြဒါပေမဲ့မလျော်ဘူးလားဒီကဖြစ်နေဒီကအတုကလည်းဖြစ်တယ်လည်းသိတယ်ညာကမလျော်ဘူးလားပြောရရင်တဲ့မတ်ဖြစ်ပြီးမတ်ဖြစ်လို့ဆိုရင်မတ်စရာဝိဇ္ဇာလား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 ချုပ်ရတယ်ဒီဝိဇ္ဇာချုပ်တဲ့တဏှာကသက်တာကြောင့်ကိုချုပ်ဒါပေမဲ့ဒီကပရိသေဝိညာဉ်လာတယ်မလာတော့ဘူးတဲ့ကျိုးလေးထုတ်ပြန်တာပဲဒါကြောင့်တန်ခါစကမ်းတတ်မတတ်တန်ခါအကြောင်းနဲ့တတ်တန်ခါအကျိုးကိုဒါဖြင့်လေဆိုကျင့်ဆိုတဲ့တလုံးကြီးကားလို့ဆိုရင်ဒိဋ္ဌရမနိဗ္ဗာန်ရတဲ့တရားပါလားဒါရမနဲ့ဆိုသင်္ကြန်လားကျင့်ပြီလားတခါကျင့်ရင်တန်ခါစကမ်းတန်ခါကိုဆက်မှတ်တယ်နှစ်ခုပြတ်နှစ်ခါကျင့်ရင်လည်းနှစ်ခါပြတ်တာသုံးခါကျင့်ရင်နောက်7ပါးပြည့်သွားတဲ့အခါလုံးလုံးပြတ်တယ်ဒါဖြင့်အလုံးတော်ရမတွေလက်သက်မလက်သက်အဲ့ဒါလက်သက်တာလေးကိုဓမ္မတွေသမင်းမစားရတာအရင်ကြီးလက်သက်တာမလက်သက်မှာရေးကြည့်
ဒါပြောလို့ခမရရတော့ဘိုးတဲ့ခမကစားဘူးပါပြီလို့ပြောလိုက်မှန်ပါဟုတ်လားခမကပြောလို့ဘာလို့စားဘူးတော့မင်းမရပါဘူးအဲ့ဒါကြတော့ခမကပြောတယ်မလို့ခုမလို့ပါနဲ့စားဘူးတာကြည့်တယ်ခင်ဗျားတို့ကသိပြီအသားကြီးကြတာပြောနေတာနဲ့အဲ့ဒါကလည်းမတန်းဆိုပြီးအဲ့ဒါလေးကြောင့်လည်းတတိယမကြပါနဲ့ပြောမလားကိုကတော့မစားရလို့မဆိုလို့ငါအဲ့ဒါလည်းရောက်နေလို့ဒီလိုလည်းဆင်ញမလဲနဲ့ခမတဲ့ဆင်းရဲအလုံးတော့လားတော့လားတဲ့ကကြတာအဲ့ဒါမပြောချင်ပြောဒီလိုကအရေးဆုံးနေဘူးလားအဲ့တနည်းကလေးစလို့စဒီလိုနေဘူးလားအဲ့ဒီလိုကြားနေဆိုကျင်းကြောင့်တောင်ရဆက်နေတာပဲပြောမလားဒီလိုကြားနေတာနဲ့ပါလားခင်ဗျားတို့ဒီသူတွေအပြင်ဒုက္ခရောက်ဖို့မှတ်ပြီးတော့ဒါနဲ့ဆိုကြဒီသူကငါတောင်းတယ်မကောင်းပါဘူးတဲ့ဒီလိုသိပါဆိုရင်မသိဘူးအတက်ဆက်နေရလားဒါရတဲ့ရကြည့်တဲ့ဒီစိတ်ကလည်းဆက်ဆက်ဒါတော့ကြည့်ပါဦးမသိပါဘူးဒီလိုမသိချင်ဘူးပါဖို့တော့အသင်္ကာမှုစက်တာရင်းနေတာအဲ့ဒါကြည့်ရခဏစက်တာငါတော့ဘယ်တော့တက်နေတယ်နေခဲ့တယ်ပြီးတော့ငါတော့တက်နေတယ်နေတော့မဟန်ဘူးပြီးတော့ဒါနေတော့ဘယ်စင်ရရတော့မှဘယ်စင်ဟာနဲ့တော့မေးရင်ဘယ်စင်မှခံခဲ့လို့ရှင်းရှင်းတော့ဘယ်နဲ့တော့ပြစ်မှာတော့သိနေကြလို့လားအဲ့ဒါကလည်းမြတ်တရားနာဘယ်လိုဆိုကျင့်ကြတဲ့စက်ကလေးကတန်ရတက်တဲ့ပတ်ပတ်လေးတယ်ဆိုတာကျင်းနေကြတယ်ဒါကြောင့်အားလုံးဓမ္မတွေထုံးမနေရထုံးမရဘာဖြစ်နေတာလဲဆိုတော့လက်သက်ပေါ်လာဒီကလည်းမရှိတတ်ဘူးမှန်လားဒါလည်းဖြစ်နေပေါ့မြတ်တရားနာဆိုတော့တရားနာမှုကသိဆုံးနောက်ဆုံးလည်းကြတော့ဘုရားမှာကြားတော့သိမယ်လို့ပဲဆိုတော့အာရုံဆိုတဲ့စကားကဘာလာလဲတရားကျင့်ဆိုတဲ့စကားကပြီးရမယ်လို့ခေါ်လိုက်တာဥပမာနဲ့သိကြပြီးတယ်လို့ခေါ်တာတရားကျင့်ဆိုတဲ့စကားကဓမ္မတွေဒီကဟဲဟဲသွားနော်ဒီဘက်ကအကျင့်ဒီကဘယ်လိုပြလဲဒီကအကျင့်ကသိတယ်လို့သိတယ်မသိနေတာပဲဓမ္မတွေဘာမှတမ်းရရှိနေနဲ့ကျင့်မလားကမှကျင့်တတ်တယ်ဒါဘယ်လိုဟောတာလဲဗျာဘယ်လိုဟောတာလဲမမခေါ်ရဆိုဒီသုံးခုတိုင်ညီအောင်လို့ပါလို့ပြောဦးတာအဲ့ဒါဓမ္မတွေဘုရားပြောဖြစ်နေတဲ့ကြောင့်လေတခေါက်နဲ့မှန်ကြတဲ့ကိုယ်တော်ကြီးကတန်ရိုက်ရှိနေရင်လည်းဆင်းရဲတဲ့ဒုက္ခရောက်ဖို့ပဲကိုယ်ကိုယ်တန်ရိုက်ရှိနေရင်ဒုက္ခရောက်ဖို့ပဲဆိုတော့ဓမ္မတွေကိုယ်ဒုက္ခတော့ကိုယ်မစားတာကောင်းတယ်ဆင်းတယ်ဒါဘုရားသိညာမသိဘူးဓမ္မတွေပေါ်တတ်တဲ့လုံးတွေပါနဲ့ဟုတ်လားခင်ဗျားတို့ဒီမန္တလေးမှာဘုန်းကြီးကိုရောက်မှာခဏစားလို့ကလေးတွေရတာနဲ့ခေါက်ဆဲစားလို့ရောင်းဝင်ရတာနဲ့တရားရဆက်ဆက်နေတယ်မစားကြဘူးလားဒါကလည်းတန်နေရမနဲ့တွေ့တဲ့ဒီလိုရလည်းမမြင်လားအဲ့တော့ဘုရားကဘယ်လိုမလေးခါတော့ဘယ်နဲ့မလေးခါတော့ဒီမဲ့ခါတော့ဒီခါပါပဲသူကဘယ်လိုဆရာရေးလိုက်တာကအသက်120စီစီ3မှန်ပါပါဒါတဏှာသွားကြည့်တယ်အဲ့လိုမျိုးဘူးလားဒီတဲ့ပြန်မန်းတယ်နဲ့ဆိုပါတယ်မှန်ပါပါဘူးလားဒီတဲ့ကမန်းမရှိဘူးမှန်ပါဒါအမှန်ကန်ကောင်းကငါစိတ်နဲ့ရေးတာမှန်ပါမပါဘူးလားအဲ့တော့120ဆိုတာကလည်းဓမ္မအသက်120စီစီ3ဆိုတာကတစ်စိတ်ဟာတစ်သက်လို့မှတစ်စိတ်ကပါစရာဒါကလည်းတစ်စိတ်တစ်သက်ဆိုတော့ဥက္ကမောင်းလေး120ကျော်ကုန်ပြီဥက္ကအောင်ကြီးခဏတော့သိကမတက်လို့ပါသိကြည့်မနဲ့နေကြဇာတာတွေနောင်းကုန်ပြီခင်ဗျားတို့ကရင်းနေကြလားဒါဖြင့်အချိန်လုံးကြံတော့ဘယ်နဲ့ဆိုကြအချိန်လုံးကြံတယ်လို့အသက်120စီစီဂရီဆိုတော့သူကဘုံသားကရေးတာကတော့ခင်ဗျားတို့အဘိဓမ္မာနဲ့ရေးတာမဟုတ်သူကသုတ်တန်နဲ့ရေးတာဟုတ်ကဲ့မဟုတ်သုတ်တန်နဲ့ရေးတာကသူကရပောင်း150မှာတစ်နှစ်အဲ့ဒီနှစ်ပေါင်း120စီစီဂရီဒါတော့သူအသက်မပိုင်တော့ဘုန်းကြီးကမပြောပါဘူးဒီစကားကိုသူကဘာပါတယ်လဲအသက်ဆိုတာကငါဟာသက်တယ်တကယ်တည်းကသက်တယ်ကျင်းမလားအဲ့ဒါသိကြလဲဓမ္မတို့သိကလေးတစ်ခါဖြစ်တယ်ဆိုရင်ဒီတဲ့လေးတစ်ခါဖြစ်တယ်တပတ်ကြာသိကလေးတစ်ခါစိုက်တယ်ဆိုရင်နော်တစ်ခါရဲကသူ့ရဲ့သက်ဒါပြန်တဏှာယူရဲခဏတော့360ဖြစ်ရင်းနေကြလားတဏှာယူပြလိုက်ပါတဏှာယူကြတော့ဒါကကြောကုန်ပြီဗျာ
rất mê là ba cho cùng mẹ ta cái nghe rồi thì rồi nghe xong rồi sao giảm nó cùng nó tôi rồi su được chẳng tôi là lớn cùng đi hả tôi nói bây giờ rồi đấy cứ là mà biết trả rồi thế rồi tất cả là sẽ đi sẽ ra nhất là sẽ đi xuống to cho đi đó bao giờ là bây giờ như thế là cái này có gì sẽ nghe rồi ra thì thế này tôi đi cả cái này quá tất cả cái này sẽ chia được thì tôi đi sẽ tất cả đấy mà còn gì mà giống như là đó bao là giúp tình làm cái cô nhưng mà cái này là tất cả bà giúp tình làm cái phải chỉ là cô nhưng mà cái này rất là nhất về bài là giúp tình làm cái được cái đó là cái này cái này là phụ nữ làm xong thì được thế này ra đó bao là ủa gì được cái này đó cái này như vậy thì thế này cái này như làm bảo là thế này sẽ cho làm mà cho ở đây là bảo phải là giúp gì bị chặn nó chỉ cho là tất cả vậy như là ở đây cái này là rất là mà mình là cái này là mất đi ở đây là tôi mong được cái gì giúp gì bị chặn năng gì bị chặn thế mà giúp gì bị chặn là giúp ta giúp lịch thu năng gì bị chặn là năng gì bị chặn giúp lịch năng mấy thu có năng thế mà giúp bị chặn là năng mấy là năng mấy thu thế là tất cả thế mà ở đây là bảo là giúp gì bị chặn năng gì bị chặn là tất cả tôi là giúp bị chặn là tôi mà tất cả vậy cái này là bộ không là tôi là tất cả là phải làm xong là cái này là thế này phải cho ra là và đi cho tốt hả vòng qua luôn là cho nên là mà rồi giá cả tăng cái này giá cả sẽ lớn cũng đi rồi mấy ngày lúc chậm rồi không có thì phải làm cái này là giờ đây làm cái này là mà rồi cái gì ấy cái này rồi bà ấy phải gì cũng ra đây là kilo số ra rồi kilo sen cho đó đi qua cái này cả kilo sen này đấy ở đây là sẽ gì đi hả mà uống khó là có cái này sẽ gì đi hay là người ta nói là gì năm ấy là tôi làm sao vậy ấy năm ấy chỉ là có vài đấy ở đây là yếu hại đấy nào đó là yếu cái nào đây chỉ là yếu cái gì hại đấy năng cái gì hết đó là tôi chỉ mong bu phải gì mà thế nhá thế là sẽ cho lâu cả wow người ta mới đâu cái đó rồi không có bao thì không cho lại mà không bữa nay thì là mà mình nè giống như là đó là cái này là mà rồi cái này là cái này là không tiền thì giờ buổi chuyện này là mà lại là mà nhá cái này tiền nhà giờ buổi mấy bữa sẽ tiền tiền nhà rồi giờ buổi chuyện này là tất cả đây là đôngram luôn nhé là ba lúc mà đấy đó là bốn người đi à tăng cái này nó sẽ phải là đó bây giờ là Apollo không là Apollo sống giàu không là không phải là thằng nào đó Apollo sống mà rồi thế gì ấy về công công cái đấy là sẽ đấy cái này gì ngay cho này đi sẽ được chứ rồi mà rồi Apollo ha tăng cái phải đấy rồi đó là người quen nên chẳng đi rồi mà sao nắng này ở đây rồi chứ đại là mình chỉ vậy chỉ này chúng chúng này bạn nè rất lòng cổ đi cái này phải giả đúng mà không ai được cái gì cả cái này giả ra gì quan bản không phải là cứ xem bà đem ra đem ở đây bà đi rồi hả ở đây là sẽ nhất là sẽ đi bà là đất là sẽ mà chịu xây tại sao hả nhất là sẽ ta cái là mà đất rồi đó là cái này là chỉ em chẳng gì chẳng như này cái cha con mà là đó em chẳng cái giàu nó đó là cái này đi ra đây có gì đi ra hả em nhớ tiền mà là đây cái này bây giờ thì ua thì cứ bị nằm đây chỉ là con cái này không bây giờ phải làm gì ya अगर जाने से तेरी बात पार है समाज से गल्ला होने ना रहना ai là
ဘယ်လိုဆုံးရချမ်းဒါနဲ့ကျန်တဲ့ထဲကဘာလို့ရမလဲနာလို့ကျန်တယ်လို့ဆုံးမပြပါနဲ့ဟုတ်ကလားကျန်တယ်ကဆုံးရလို့ရှင်းတယ်ဟို120တုန်းကလည်းရှင်းချိန်မရရဘူးအခုကျန်တဲ့ထဲကတခါဆုံးမယ်ဆိုရင်တော့ရှင်းတဲ့ဒုက္ခသက်သာကြတာမှာပဲဒီလိုလည်းမသိရဘူးလားတိုင်းကျင်းတ်ဗလားကမနဲ့တင်ကြဇာတ်နဲ့ကျင်းရင်းပါနော်ဒီကလည်းသိပါကြည့်ပါတိုင်းဒါပြန်ဓမ္မတို့ဘုရားတော်မူတာဘယ်နဲ့ချက်ပါလဲ3ချက်ကောင်းပြီဒါပြန်3ချက်ကိုခွန်ကြီးမာဂဏီဘုန်းကြီးရောတဲ့3ချက်ကိုဘုတယ်လိုက်ပါပြီဒါပြန်ဒီလိုစစ်ပြနဲ့အမြင်မဲ့နဲ့ကြိုက်ရမယ်ဆိုတာတတိယတို့ဘာလို့ကြာရုပ်ကကြိုက်နေရမှာလဲဒီဂရီကိုမေးကြတာခင်ဗျာဟုတ်ကဲ့ဒီဂရီစိတ်ကိုမေးရတာမေးတယ်မလားတခါမှတင်စမ်းလုပ်နေရမှာလားဗျာဒီစစ်ပြနဲ့မဲ့ဟာမတင်စမ်းလုပ်ရမှာကျန်တယ်တတိယတို့တော်ဝင်လေးတယ်မှန်ပါပါခင်ဗျားတို့စောက်တယ်ရှိပါဒါရောဘုန်းကြီးကလည်းသုံးတဲ့ချပြပါမယ်ဆရာဆုံးဖြတ်ချက်ရှိနေလို့ခင်ဗျားတို့စစ်ပြဒီကညံလာတာကမဲ့တပတ်ကြအဲ့ဒီမဲ့ဟာတဲ့ခင်ဗျားတို့ဝန္တာနှစ်သက်ကြည့်တာဒါကိုမြင်ရတဲ့ဝန္တာနှစ်သက်တဲ့သဘောပေါ်ပြီးတောင်ကြည့်တော့ဒါလည်းဒီစစ်ပြဆိုဒီမဲ့ကဘယ်အချိန်ဘလောက်ဆိုလဲတော့မဆိုနဲ့ဝန္တာလာတဲ့ဒီနေ့ငါဒီမှန်မြန်တော့ကြသက်သက်မှာပိဋိပါမောက္ခဆိုတဲ့ဝန္တာရဲ့နှစ်သက်ခြင်းဖြစ်လာတော်လိုက်ဒီကြကျင်းမလားအဲ့ဒါစစ်ပြကြည့်မှုကုန်တာစစ်ပြပဲရှင်နေကြကြည့်ရမှာဝန္တာနှစ်သက်လာတဲ့အချိန်ရောက်ကြည့်လိုက်လို့ကြည့်ရင်တဲ့နိဗ္ဗာန်ရောက်မယ့်အချိန်ကတ်သွားစစ်ပြစမဲ့စသေးတာကြတတိဒီရေးအားကအင်နာမဆိုရဉဏ်ရှိတဲ့ပုဂ္ဂိုလ်ဘယ်ဆိုကိုရမေကြီးကျမ်းဂန်တွေမျိုးမျိုးဟောထားလို့ဒါသုံးရတဲ့ဥပဒေစာရတာနော်နော်စာရတာစစ်ပြပြီးဘယ်လောက်ကြည့်ရမှာတော့ဗျမတင်မချင်းကြည့်ရမဟုတ်ပါဘူးမတင်မချင်းမဟုတ်ပါဘူးခင်ဗျားတို့ဝန္တာနှစ်သက်ဒါလေးမြင်ရတာဝန္တာတယ်ဒါလေးမြင်ရတာနှစ်သက်တယ်ဆိုတော့ဒီကမက်ကနှစ်သက်ဝန္တာတာများလာကြည့်ပြပါအဲ့ဒါနှစ်သက်ဝန္တာတာများလာလို့ရှင်းဖြင့်ဒီပြည့်ပြည့်ကိုကြည့်ရင်ကုန်တာပဲသဘောကျလားဘယ်ဆိုနေကြကြည့်ဒီတော့ခေါင်းဆောင်တာငါကိုဒီပြင်သိကြည့်သောမနာကတွေကတော့ဒုက္ခကတာဖြစ်နေအများကြီးခေါင်းဆောင်ကိုပြလို့ကငါပြရှင်းမလားခေါင်းဆောင်တော်ငါဆံရနေနှစ်သက်တာတွေတော့ဒီနဂါကတာတွေကမှဘာနဲ့ဟုတ်လားကောင်းပြီဒါလည်းဓမ္မတို့အချိန်လေးကြည့်ရမှာတော့ဆိုတာသဘောကျလားဘယ်လိုကြပါလဲဖြစ်တဲ့ကိုဝန္တာကြီးတာနှစ်သက်တယ်ဝန္တာနှစ်သက်ဆိုတော့စကားပြောလိုက်တာပါသင်္ကေတနဲ့ကြည့်လိုက်လို့ကိုယ့်ကိုဝန္တာလာတဲ့အချိန်လေးသိကြရစီစဉ်လာတဲ့အချိန်လေးရမရှိဘူးသတိတာသဘောကျလားတောင်းလေတဲ့ဒါပြန်ဓမ္မတော့သူ့နဲ့စိတ်ရှိသားပဲခင်ဗျာလို့ဆိုတယ်သဘောပါကြလားဘယ်ချိန်နေကြအောင်ကြည့်ရဒီစိတ်ကြီးရှင်အောင်မရှိနေတကားတော့လက်ဖြစ်တဲ့စိတ်ကြီးမကြည့်စင်နေကြည့်တယ်နောက်ကြတော့သူထုံးတယ်နဲ့အတာမင်းသူ့မြင်ထူပြီးကြတာနေကြလိုက်တာဆိုပြီးကိုဝန်တာတဲ့စိတ်ကြီးဒီထဲမှာပေါ်လာတယ်အဲ့ဒါငါးလားနဲ့တွဲပေါ်ရှင်းမလားတွဲပေါ်လို့ရှိရင်ဖြင့်ဓမ္မတို့ဒီဥစ္စာဖြစ်တဲ့ကြည့်မှုထုံးတာဒီဖြစ်တဲ့နေရာတော့ထုံးသွားတာပဲရှင်းမလားဖြစ်တဲ့ပါလေသူဒီဒီပါပါသေးလားဆိုတာဥစ္စာမောင်ကြီးရှင်းလားနော်အဲ့ဒါဘယ်မှာလာတော့ဆိုတော့ဓမ္မဝရပါဠိတော်မှာလာသည်လို့မှတ်ကြမယ်ဓမ္မတို့ဓမ္မဝရပါဠိတော်ဆိုတော့ဘယ်ဟာနော်ရတဲ့သမဂရိခန္ဓာနာဥဒယဗျာဥဒယဗျာဆိုတော့ဖြစ်တယ်ရတဲ့သမဂတိရတဲ့ကျင်ပါစာလာနိုင်သမဂတိမင်းတို့ကဒီလိုဒါကလေးဖြစ်တယ်လို့သုံးတာနေတယ်တဲ့ဥဒယဗျာသိမှုပြတ်မှုကိုလဘတိပိတိပါမောက္ခမင်းတို့ကျင်မှတ်တဲ့ပိတိပါမောက္ခရလာတယ်ရှင်းမလားဒီမှာကဘာပေါ်လားဒီပါမောက္ခဖြစ်လာတယ်နဲ့အဲ့ဒါအမတန်တန်ဝိဇ္ဇာနဲ့တန်တယ်အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ကိုပေါင်းပါဖြင့်ဒါအခုကိုယ်ရဲ့သူ့စိတ်ထဲမှာနိဗ္ဗာန်ဆန္ဒမြင်ရတော့ဝမ်းသာလာတာပဲသူကဘယ်တော့ပြောင်းကြည့်လို့ရှိရင်တရားဓမ္မတွေကဖုတ္တံလို့ဆုံးဖြတ်ကြတာဘောကြလားဒါပေမဲ့သမောင်းတဲ့စိတ်နဲ့ရောရှိရမှာပါလေ
မလားဘူးလူမလားတော့ဟိုစစ်တဲ့သုံးကြတဲ့ပုဂ္ဂိုလ်ကြတဲ့တမျိုးဟောဒါကအစစပြီးအားထုတ်တဲ့ပုဂ္ဂိုလ်ပြောတာဒါဆိုသမတ်ပါဒါပုဂ္ဂိုလ်ပါလေစပြီးအားထုတ်တဲ့ပုဂ္ဂိုလ်ဘုရားဆရာသမားနဲ့တွေ့ပြီးကြတယ်မဲ့ဘုမဉ္ဇဉ်ဘုံညာလေကျင်းလို့အားထုတ်တဲ့ပုဂ္ဂိုလ်မှာဖြစ်တဲ့ကိုမြင်တာဒီဝမ်းနဲ့နှစ်သက်ကြောင်မြင်မှသာတယ်ကိုယ်ဒီဖြစ်တဲ့ကြည့်ကြဒါပဲကိုတလောက်ကြည့်အောင်ကြည့်ရင်ဒါပြီးပေါက်တာပဲကိုလို့မှတ်လိုက်တော့နေကြကြလားဒါကြောင့်မြတ်စွာဘုရားဟောတော်မူတဲ့တရားတွေဟာစိတ်ကြီးစတယ်ဥပအောင်အကုန်ပါတော့ပါဘူးလားအဲ့ဒါသုံးစုံနေမတွေ့သေးတဲ့ပုဂ္ဂိုလ်ရှင်းလဲဥပါရင်ဒီဥစ္စာမဟုတ်နိုင်ဘူးဗျာသုံးစုံနေတွေ့တဲ့ပုဂ္ဂိုလ်ကြတယ်မဟုတ်တော့ပါဠိတော်မှာသိချာရှိရတဲ့ဓမ္မသတိခန္ဓာနာဥဒယဗၺယဉလုတိပိပါမောက္ခလို့ဗျာအမတန်တန်ဝိဇ္ဇာမတန်ဝိဇ္ဇာတန်ဝိဇ္ဇာကအသိဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်အမတန်တန်အမျက်နှိပ်တန်တဲ့သူစိတ်ထဲမှာခံရရပြီးဟောတိရှိဒါကအမျက်နှိပ်တန်တဲ့ခံစားဝန်တာနေတာပဲစိတ်တည်းမြင်နေရတာအဲ့ဒါစိတ်မြင်တာဖြင့်ဒီရှင်နေကြမြင်လို့ရှိရင်ခင်ဗျားတို့နောက်စိတ်မုန်းလိုက်ကြမှာစိတ်ကတခါလဲဘာဝန်တာလဲစိတ်ပြီးမုန်းလာတော့ဒုက္ခကပြီးဆိုမြင်တဲ့ကဝန်တာရရအောင်ဆိုပြီးတာသဘောကျလားနောက်ကြတော့ဗာတက်လာမယ်ဆင်နောက်ဆက်ပြီးဆိုလိုက်တဲ့အခါကျတော့ကိုမြင်ကြတာမြင်တော့မှာပဲပြတ်တယ်နဲ့မြင်ဟုတ်လားအပြစ်တွေမြင်ကြတာမြင်တော့မုန်းတာလားပါပဲသဘောကျမုန်းတာလားပြင်ပါလားမယ်ဆင်ဟုတ်လားဆုံးတာလားလို့ဆင်နောက်7ပါးပြည့်သွားမှာပဲဒီပန်းပြည့်အဲ့ဒီလိုဆင်တယ်ဓမ္မပဲလေးပါးကပိတ်တယ်ဆိုတာကသူပြောကြလို့သေးလားဒါကတော့ပိတ်ကြလားဒီမဲ့ကပိတ်လိုက်ဒါနဲ့ရာပိတ်သေးမဲ့တရားရှိပါရဲ့တာနဲ့ခင်ဗျားတို့ကသူ့ကိုယ်ပိုင်ချက်မထားချင်ဘူးဆိုလို့ရှိရင်သူကပိတ်သေးမယ်တော့မဟုတ်တော့ဘူးပိတ်သေးပါတရားတော်ကနေပြရတယ်လူတွေကနေပြရလူတွေမှာရတယ်မနဲ့နေပြရတရားတော်ကနေဖွင့်ရတယ်ဒါလည်းဖွင့်နေရင်ပိတ်ရမယ်ခင်ဗျားတို့ဘယ်နဲ့ဆိုကြပိတ်ရင်ပိတ်ရမယ်ဆိုတာဘုရားဓမ္မတွေတရားတော်ဖွင့်တယ်ဒီမင်းတို့ကြတယ်ကျုံသေးအောင်ဖြစ်နေတယ်ကိုယ်ကြတာဘောဗျာတရားတော်ပိတ်တယ်မင်းတို့ကတော့မမှီဘူးတဲ့တဲ့နေရကြဘာကြနေတာဘောတရားဓမ္မတွေပိတ်တယ်လို့ရှင်ပါလို့ဖွင့်ရမယ်ဆိုတာဘောကြလားတိုင်းသာဖြင့်တရားဓမ္မတို့အတော်လေးကားကိုဒီကနေပြလို့ရဟဲ့နော်ဘယ်နဲ့ဖွင့်ဒီကနေဖွင့်တယ်ဆိုတာမတွေ့ကြဘူးလားလူပြည်မှာမကောင်းမှုလုပ်လို့ဟိုမှာအပေသွားချင်မှန်လားတပည့်ကြလားဒါကြောင့်လေဗျာမကောင်းမှုလုပ်လို့ပဲသွားချင်တယ်လို့ဆိုတော့လူပြည်ကနေပြီးအပေတရားကိုသွားဖွင့်တာကိုသိမလားသိပြန်တော့လူတွေကနေတဲဆိုတော့ဒါပြန်ဖွင့်တယ်ရင်ဗါတဲ့ဖွင့်တယ်ရင်သိတယ်ရမယ်ဆိုတာအပူပြောတဲ့စကားလားသိကမ်းကြလားဒါခင်ဗျားတို့နေရင်တိုင်းသိကမ်းမကြဘူးဖွင့်လာနေတဲ့သိပါဆိုတော့သိကမ်းကြရလားဒါရင်လည်းခင်ဗျားတို့ဒီလူသေးတယ်ဆိုတော့အပြစ်ကိုသင်ရဥပဒေသင်နိုင်မှာဘယ်တော့တဲ့ဇမယာသိက္ခာမသိက္ခာဘူးဆိုတော့ကလေးပြတဲ့တရားတွေပြောဖတ်တယ်ဟုတ်လားသိက္ခာမသိက္ခာဘူးလူကြီးအောင်သိက္ခာတော့မင်းဖတ်တယ်မင်းသိက္ခာမသိက္ခာဘူးလားဆိုအမင်းကတော့သူသိခေါကောင်းရတယ်ဒီလိုမရှိဘူးလားဒါပဲလေနော်ခင်ဗျားတို့ဘယ်လိုလုပ်ကြမလဲဒီတောင်းမလုပ်ကြဘူးလားတရားတွေကဒါဟာဒီမဲ့လည်းသိမှန်သိချင်မှသိမှာအယက်ကမိမကျမငုံပါမသိရဘူးလားဒါကတော့ဆိုရတယ်လည်းဆိုရတယ်မကောင်းတော့ဘူးဆိုတာပေါ်လာလားဒါဒါဖြင့်ဓမ္မတွေဖြစ်တဲ့ကိုဘယ်တော့ကြာကြာသိစမ်းဘယ်လိုပေါ်ပြီးကြအောင်ပြရမှာဝန်တာဒီကရတဲ့ခက်ကြီးမင်းတွေစားလာအောင်အယုံကြီးထွက်လာအောင်ဟုတ်လားခုခုတည်းလာမှာဗျာဝန်တာတိုင်းနဲ့လာမယ်စက်သိန်းတွေစားလာရင်လည်းလိုက်ကြလာမယ်ခန္ဓာကိုယ်အယုံထုတ်တယ်ထွက်အဲ့ဒီချိန်ရောက်ပြီဖြစ်တဲ့အခါဖြစ်တဲ့ခရီးကလမ်းဆုံးပဲဖြစ်တဲ့ဉာဏ်နဲ့ဉာဏ်ကားဖြင့်ဒီညာအောင်ဉာဏ်နဲ့ဉာဏ်ပဲဆုံးဖြတ်ဖြစ်ကြဘာလဲဒါကမနေ့ကဒီမထဲရလို့ဥပဒေနဲ့ဒီနေ့ဒီချိန်စမ်းမှုဆက်တယ်ဒါပဲဟိနော်ဒီတရားစိတ်ကြီးဟောနေတာမာယနိသားစိတ်ထားတယ်မာယနိတရားရတဲ့ဥစ္စာသုံးခုသာမူတည်ထားတယ်သိမလားဒါတော့ဖြင့်ဓမ္မတို့ဒီပြည့်ပြည့်ကိုမြင်တဲ့အချိန်တွေတတိယဆိုမတင်ဆန်းတော့နေရမယ်တရားမျိုးပဲလို့ဒီလိုတော့မှခင်ဗျားတို့လက်မှန်ချလိုက်ပါနဲ့ဟုတ်ပါဘူး
ဒီပြတဲ့လုံးနေရပါလေလက်ကုပြဆိုတော့ဇာမဏေမနာနဲ့မိဖို့တည်းရပြတ်တဲ့သူကဟောထားတယ်ဒီကြည့်တယ်မရှိဘူးလားမိဖို့တည်းရပြတ်တယ်ဘယ်မစင်ပါလဲအဲ့ဒီတော့မဟောတော့ဘူးခမောရဟောကြရလေသေးလားဘာလို့လဲရှိဘာလို့လဲရှိနေတယ်ဖြစ်တယ်နေတာတဲ့ဘယ်စင်ရလို့ရှိရင်ဖြစ်တဲ့ဟာဒီပေါက်ပြီလို့တော်တော့ပြီဆိုတော့ဆင်းရဲစမ်းနေကြတော့ဘယ်စင်ရမှာဝန်တာလာနဲ့မြတ်စွာလာနဲ့ညနေမှာဒါလို့ရှိရင်တော့ဒါဖြစ်တဲ့ကိစ္စပြီးတော့ဟဲ့ဆိုတော့တရားပြအောင်ပါတော့အောင်ပါဘယ်လိုရှိတာလဲဘယ်လိုကြံတာနှစ်ခုကြံတယ်ဖြစ်တဲ့ကအောင်သွားတယ်ဘာမလဲဘူးလားဟုတ်ကဲ့ကြတော့ခင်ဗျားတို့ဆက်ရတာဒီဥစ္စာရှိလိုက်တော့ဖြစ်တဲ့မတွေ့တော့ငါပြပြန်တဲ့ပြင်းနေမှမုန်းကြရင်လည်းဒါအပြစ်တွေနော်တွေ့တယ်မယ်ဆိုတော့အဲ့ဒီကဖြစ်တဲ့ဆုံးဖြစ်တဲ့ကိုရှိဖို့ကိစ္စပြီးတယ်ဆိုတာကအလုတ်ကကိုတက်တယ်အာယုံကတက်တယ်ကမ္ဘာမရတဲ့တခါဒါကလည်းနော်ဒါပြန်ဖြစ်တဲ့ဆုံးကတည်းကဒီပါမောက်ကြဆိုရင်သိတဲ့မှုဝမ်းမြောက်မှုရှိရင်ပြီးတာပဲဆိုတာတော့ကြအဲ့ဒါတဲ့ခင်ဗျားတို့ပထမနိဗ္ဗာန်ရတယ်လို့ဆုံးဖြတ်ချက်ဒီတိပါမောက်ကြရလာလို့ရှိရင်ပထမနိဗ္ဗာန်ရတယ်လို့ဥပါဒံဆုံးဖြတ်ချက်ပါအမတန်တန်ဝိဇ္ဇာတန်ကိုရဝိဇ္ဇာတန်မှာအပြည့်စုံမှာပညာနဲ့နှိမ့်တဲ့ပုဂ္ဂိုလ်အမတန်တန်နိဗ္ဗာန်ကိုဟောသိရှိတယ်ဒါပထမနိဗ္ဗာန်ကိုရတာကွာဓမ္မရပါဠိတော်ရနော်ကျင်းတော့ခလားနိဗ္ဗာန်ရအောင်ဖြင့်ဓမ္မတွေမကျိုးစားတယ်ဓမ္မနိဗ္ဗာန်ရလို့ရှိရင်ဓမ္မတို့ဘယ်နည်းနဲ့မှမသိနေတော့ဘယ်လိုလဲတရားတွေကသုဒ္ဓတ္တဘာမကောက်မာသောပတ္တဘာနာကကောက်မကောက်ဘူးလားအဲ့ဒါဘယ်လိုလဲဘယ်နဲ့နေလဲအဲ့ဒါတော့ဘယ်လိုဆိုရမှာမလုပ်ကြဘူးလားဒီဖြစ်တဲ့လူရှိရုပ်တဲ့ရုပ်ရှိနာမ်တဲ့ရမနာစုအဲ့လိုဖြစ်နေဆိုလို့ရှိရင်ဝန်တာလာတယ်ခန္ဓာကိုယ်ရောဩဝါဒပိဋကတ္တိကိုပေါ်ပြတခုခုလာတယ်ဆိုတော့ပြည့်မှန်းနဲ့သိကြတယ်ဖြစ်ပြဒီလောက်ကြောင်မြင်လို့ရှိရင်သိကြပြီးတယ်ဆိုတော့လေဖြစ်တဲ့ကိစ္စပြီးတယ်ဆိုတော့လေဆက်မှသိကြတယ်သိကြဘူးလားဒါပဲဒီတိုင်းတော့ဒီဆက်ပြန်ပန်းအောင်လို့နောက်ကဓမ္မတွေဝန်တာနဲ့တက်လာလားတော့ကြအဲ့ဝန်တာနဲ့တက်မလာလို့ရှိရင်လည်းဒီလိုဒါကြည့်နေရတာဗျာဝန်တာလည်းမဟုတ်ဝန်နဲ့လည်းမဟုတ်ဘူးဟုတ်လားဒီလိုဆိုကြတာခန္ဓာကိုယ်ရဲ့အယောင်ဆင်းလင်းတွေကထွက်နေတာပဲဆိုလို့ရှိရင်လည်းဒါဖြစ်တဲ့ရှိတဲ့ကိစ္စဘယ်လောက်ဖတ်လာတယ်ဆိုရင်ဓမ္မတွေဒါရက်နိုင်တဲ့ကိစ္စပဲဒါလည်းတမျိုးပဲသိမလားအဲ့ဒါပထမနိဗ္ဗာန်ရတယ်လို့ဆရာကဟောလိုက်တယ်ဘယ်လိုဟောတာလဲဖြစ်တဲ့ဉာဏ်နဲ့ဝန်တန်တဲ့အယောင်ဆက်ဆက်တော့တခုခုပေါ့ဗျာပါရတာပါလို့ကျင်းနေပါလေဖတ်လာလို့ရှိရင်လည်းပထမနိဗ္ဗာန်ရတယ်ပဲဆိုမဲ့ချက်ဒါရပုဒ်ကကြီးစနစ်ကြကြီးတွေကရှိရတော့အဲ့ဒါကျင်းနေပါလေဖတ်လာရင်ပါပါလို့အလကားဒီကားနဲ့နေရတယ်ဘယ်လိုကြောက်လို့ကျင်းကြတာဆိုတော့မဟုတ်ဘူးရင်းနေကြလားဘယ်လိုမြင်မှတော့ဒီကမြင်ပြီးကျင်းရလာမှသိမလားခင်ဗျားတို့ကဆရာမရတယ်အဲ့ဒါမဟုတ်ဘူးဒီနေ့ဒီရက်နေပြပါတော့ဆိုရတယ်ဖြစ်တယ်လည်းမမြင်မဲနဲ့ဒါလည်းအလုပ်စကားအခြေဒါတင်နံပါတ်ကိုပြင်းတဲ့ကြောင်းကိုသုံးပြဆက်ကြတယ်နေတယ်လို့အားလုံးမှတ်ကြဒါဖြင့်ဖြစ်တယ်မတွေ့သေးလို့ရှင်တွေ့အောင်လို့တွေ့ကြလို့ရှိရင်ပထမနိဗ္ဗာန်ရအောင်ဘယ်ရှင်နေရရင်ဆိုတော့ပထမနိဗ္ဗာန်ရမလဲဆိုလို့ရှိရင်သိကြပါလားဘယ်ရှင်နေရမှာဒီတော့ပတ္တိတို့ကနှစ်သက်မှုသံဃာမှုအယောင်ဆက်မှုတခုခုပေါ့ဗျာအားလုံးတော့မလားဘူးတခုခုလို့စေတမင်းနဲ့ဖတ်မှုအဲ့ဒါတွေလာတဲ့ခန္ဓာကိုယ်ကြွသွားတယ်လို့သင်မှုတခုခုကြတာဟုတ်ကြတာအဲ့ဒီလေတခုခုပေါ်လာလို့ရှိရင်စေတမင်းထားတာပေါ်လာလားအယောင်ဆက်တာပေါ်လာလားရသွားတာပဲပေါ်လာပေါ့ဗျာအဲ့ဒီပေါ်လာလို့ရှိရင်ဖြစ်တဲ့သံပြီးပြီသုံးရချက်သဘောကျလားဒါသံပြီးတာပါအဲ့ဒါပထမနိဗ္ဗာန်ရတာပဲဒီအခုပြောရတာတခုပေါ်နေတယ်ဆိုကြပထမနိဗ္ဗာန်ရတဲ့ပုဂ္ဂိုလ်ဒီမဟာသောတာပန်အရှင်ရောက်တဲ့ကြောင့်သူဒီတဘောမကဘူးတဲ့ဘယ်လိုပဲတကားသိတာဒီလိုသောတာပန်မကတော့ဘူးရင်းနေသလားဒါဖြင့်ဒါတက်လာလို့ရှိရင်လည်းဒီအရိယာပုဂ္ဂိုလ်ဘုန်းကြီးကမှားတယ်ခါမပြလိုက်နဲ့ခါမပြလိုက်တဲ့ဓမ္မတို့
နောက်20တန်30တန်ဆင်ရတယ်နိဗ္ဗာန်ရောက်မယ်အစ်ရတော့နိဗ္ဗာန်အစ်ရတော့20တန်30တန်ဆင်ရဒါရင်ရနိုင်တယ်နော်ဘာဖြစ်လဲဆိုတော့ဒီမှာတော့အယောင်ဆင်းနေတယ်ကွာခန္ဓာကိုယ်ထဲမှာနှစ်သက်မှုဝမ်းမြောက်မှုဖြစ်သွားတာကပထမအဖြစ်မှာသိသိချက်ချက်အောင်ညောင်းမှာတက်တက်ခံနေတာဟုတ်လားအဲ့တော့နောက်ကပြန်ပြီးကြလာဒါတွေဒီစက်သိမ်းကြတာနဲ့နောက်ပထမနိဗ္ဗာန်ရောက်ပြီးဆိုပြီးကြလာဝန်တာပြီးလက်မပြလိုက်လာလို့မှာတော့လာမှာတော့လာမှာတဲ့အဲ့ဒါရမပြတ်ပါနဲ့လို့သတိပေးလိုက်ရမရနဲ့ဆက်စီတဲ့ဒီအပြစ်တွေနဲ့မြင်လာလိမ့်မယ်စိတ်ကနာပြတ်တော့မမြင်တော့ဘူးအပြစ်တွေမြင်လာလိမ့်မယ်အပြစ်တွေနဲ့မုန်းလာလိမ့်မယ်အဲ့ဒါမုန်းရကနေပြီးကြတာသူ့သဘောတိုင်းတရားဓမ္မတွေတဲ့လက်ကနိုင်ညာနေမတက်ဘူးလားတက်ပါလားအဲ့တက်လာတော့မတက်တော့ညီမလေးသူ့ကိုမရှိစနေဘူးဆိုညာလည်းသူ့ရဲ့သူ့သဘောကျလားသူ့ကိုမရှိစနေနေကလာအောင်ပါဘူးအဲ့ဒါသူ့ကိုမရှိစနေမဲ့ဥက္ကမောင်းပေပြီးဟုတ်ဘူးလားဒီလိုတဲ့ခါကျတော့ဆိုဒါကျိုးကိုမရကျင်တော့ဘူးဆိုတော့လာမှာမရကျင်တော့ဘူးဆိုလာလို့ရှိရင်ဒီကယုံနာနှစ်ခုကဘာဖြစ်သွားမှာဟုတ်ပါဘူးဆုံးကြတဲ့ခါကျတော့ယုတ်ကရဒုက္ခသစ္စာနာငါလည်းဒုက္ခသစ္စာဆုံးကြတော့ဒုက္ခဆုံးသွားတာပြင်းမလားအဲ့ဒါဒုက္ခဆုံးကြတော့ဒီမဲ့ရင်စပါးကလည်းဆုံးတဲ့ခင်တွေ့တဲ့အခါမှာသူဘယ်သူနဲ့ပြောနေတယ်လို့ဥစ္စာမောင်မင်းမနဲ့ပြောတာဒုက္ခဆုံးတဲ့ပြောနေတယ်ဒုက္ခဆုံးကဘာလဲဒုက္ခဆုံးတဲ့တွဲနေတာကမင်းကမညာတွဲနေတာကဒုက္ခဆုံးကဒုက္ခဆုံးကဒုက္ခဆုံးကိုကိုယ်ရင်းနေတာကမညာဆိုပူညာဆိုပြစ္ဆကနာညာဆိုဒီကတော့ပြည့်နဲ့တုံးခဏလေးပဲရောက်သွားမှာတပတ်ကြရလားတနေ့ကြရပါဒါရင်းနေပြီးရင်တော့ပါ